ဒီနုပညာလုပ်ငန်းတွေရက်ဆိုတော့စိုက်နေအခက်အခဲရှိပါတယ်ဝင်ခွေဟိုဆင်မပြေဘူးတော့ဒီလိုပဲချစ်ကုန်ပြီးတော့နေရတာပေါ့အဲကံကောင်းတာတော့အမျိုးသမီးကပင်စင်ယူရဲချိန်တွေနဲ့နောက်သူရဲ့ဟိုလာစာလေးကိုချွတ်တာပြီးတော့လောက်ရပါတယ်တမီးကလည်းဆေးဝါးတက်ကတူကျောင်းဆရာမတမီးကလည်းကတော့ပါတယ်အဖေကိုဒါတော့သူတင်မောကနားနေတယ်ဟောသူလည်းမလဲရတော့သူလည်းဒုက္ခရောက်တာပေါ့နော်ဒါသူလည်းအစဉ်ပြေလာလေး
ကျွန်တော်တို့အနုပညာရှင်တွေအားပေးနေတဲ့အထူးပဲဝန်သားပါတယ်ကျွန်တော်တို့ကလည်းအားပေးနေတဲ့ပြည်သက်ကြီးကိုအမြဲတမ်းကောင်းကျိုးပြုအောင်ကြိုးစားပြီးတော့လှုပ်ဆောင်သွားပါမယ်လို့ပြောချင်ပါတယ်